Now cause tego maro behavior သူတို့ရဲ့သဘောတဘာဝပေါ်မူတည်ပြီးခွဲခြားရင်မတို့ဘယ်နှမျိုးရှိမလဲဆိုရင်ဒီမှာ၄မျိုးရှိပါတယ် cause ကို behavior ရခွဲလိုက်တာ function ရခွဲရင်၂မျိုး behavior ရခွဲမယ်ဆိုရင်ဒီမှာဘယ်နှမျိုးရှိမလဲဆိုရင်၄မျိုးရှိပါတယ် number 1 the variable cause cause ကို behavior ရခွဲမယ်ဆိုရင်၄မျိုး number 1 the variable cause variable ဆိုတဲ့အတွက်ဘာဖြစ်နေတာလဲဒီ cause ဒီပြောင်းလဲကုန်ကြနေတာပါရမယ်နော်ပြောင်းလဲကုန်ကြစရိတ် now number 2 face cause behavior ရခွဲရင် number 2ဒီမှာတော့ face cause face ဆိုတဲ့အတွက်မတို့ဒီမှာပါလဲဆိုရင်ပုံသေးဟုတ်လားဒါကြောင့်မလို့ပုံသေးကုန်ကြစရိတ် now number 3ဒီ semi variable cause သူကို semi variable cause လို့လည်းခေါ်တယ်နောက်ထပ်တစ်မျိုးဘာလို့လဲခေါ်သေးလဲဆိုရင် miss call လို့လည်းခေါ်ပါသေးတယ်။ဒါမှနော်။ဘာကြောင့် miss call လို့ခေါ်တာလဲဆိုရင်မတို့ variable cause နဲ့ face call နဲ့ဒီမှာရောနေလို့ပါ။ရမယ်နော်။ရမယ်နော်။ဒါဆိုရင် cause to behavior အရာခွဲလိုက်တယ်ဆိုရင်မတို့ဒီမှာ၃မျိုးရှိတယ်။ variable cause ရဲ့ face call ရဲ့ semi variable cause ရဲ့semi variable cause ကိုနောက်ထပ်တစ်မျိုး miss call လည်းခေါ်ပါသေးတယ် variable နဲ့ face နဲ့ရောထားတာဖြစ်တဲ့အတွက်နောက်နံပါတ်၄ကတော့မတို့ဒီမှာပါလဲဆိုရင် step face call step face call သူလည်း face call အမျိုးအစားထဲမှာပဲပါတယ်ဒါပေမဲ့ step လို့ပြောတဲ့အတွက်သတ်မှတ်ထားတဲ့ဒီမှာပုံသေးထက်သတ်မှတ်ထားတဲ့ rate အတွင်း unit အတွင်းကျော်သွားတယ်ဆိုရင်တော့ဒါနောက်ထပ် face call တွေထပ်တိုးကုန်မယ်လို့ပြောချင်တာပါအသေးစိတ် cost တစ်ခုချင်းစီကိုအောက်မှာပြန်ပြီးတော့ရှင်းပြပေးပါမယ်ရမယ်နော်ဒါက cost တွေကိုမတို့ဘယ်ရခွဲလိုက်တာလဲဆိုရင်သူတို့ရဲ့ nature သူတို့ရဲ့သဘောတဘာဝပေါ်မူတည်ပြီးတော့ခွဲလိုက်လို့ရှိရင်၄မျိုး function ရခွဲတယ်ဆိုရင်၂မျိုးရမယ်နော်ကဲ behavior ရခွဲတယ်ဆိုရင်ဒီ cost ၄မျိုးဒီအရေးကြီးပါတယ်တောက်လျှောက်မှာတော့ဒီ cost ၄မျိုးနဲ့ပဲကိုယ်တွေတွက်နေရမှာပါရမယ်နော်ဒါဆိုရင်နံပါတ်1ဘာ cost လဲဆိုရင်ဒီမှာ variable cost ပြောင်းလဲကုန်ကြစရိတ်နံပါတ်2 face cost ဟုတ်လားနံပါတ်3 semi variable cost miss cost လို့လည်းခေါ်တယ် variable နဲ့ face နဲ့ရောနေတာဖြစ်တဲ့အတွက်နောက်နံပါတ်4ဒီ step face cost ရမယ်နော်ကဲဒါက behavior ရခွဲလိုက်တာပါကဲဒါဆိုရင်မတို့ခေါင်းစဉ်ပြန်တဲ့ cost တစ်ခုချင်းစီရဲ့အသေးစိတ်ကလေးတွေတွားရအောင်နော်နံပါတ်1တပ်ပါ variable cost variable cost ဒါဆိုရင်အောက်မှာစာလေးလိုက်ရေးမယ် variable cost ရဲ့အဓိပ္ပာယ်လေး variable cost ဒီ variable cost ဒီမှာတော့တယူနစ်တိုးထုတ်တိုင်းတယူနစ်တိုးထုတ်တိုင်းအချိုးကျတိုးသွားသည်ဒါမှနော် variable cost ဒီတိုးတိုင်းမှာအချိုးကျတိုးသွားသည်ဒါဆိုရင်မတို့သူရဲ့သဘောတရားသည် variable cost သည်
နည်းနည်းထုတ်ရင်နည်းနည်းထုတ်ရင်နည်းနည်းကုန်ပြီများများထုတ်ရင်များများကုန်ပြီလုံးဝမထုတ်ရင် variable cost မကုန်ပါရမယ်နော် variable cost ဆိုတာထုတ်တဲ့ unit ပေါ်မှာတိုးထုတ်တိုင်းဟလာတ unit တိုးထုတ်တိုင်းဘာဖြစ်သွားလဲဆိုရင်ဒီမှာအချိုးကျလိုက်ပြီးတော့တိုးပြီးတော့ကုန်သွားတယ်နည်းနည်းထုတ်ရင် cost ကနည်းနည်းကုန်မယ် variable cost လဲများများထုတ်ရင် variable cost လဲများများကုန်မယ်လုံးဝမထုတ်ဘူးဆိုရင်တော့ variable cost လုံးဝမကုန်ဘူးရမယ်နော်ဒါပေမဲ့မှတ်ထားပေးပါသူရဲ့ cost per unit ကတော့အမတို့ဒီမှာအမြဲတမ်းပုံသေးပါပဲရမယ်နော်ကဲဒါဆိုရင်အောက်မှာအမတို့ example လေးနဲ့ပြပေးပါမယ် example မတို့man ရှိမယ် production unit ရှိမယ် production ကိုအတူကောက် PRO ပေါ်ဒီပေါ်မှာ enter ကလေးတင်လိုက်မယ်နော် production unit ရှိမယ်ပြီးရင်မတို့ပါရှိမလဲဆိုရင်ဒီမှာ direct material cost per unit direct material cost per unit ဒီတ unit ထုတ်ရင်မတို့5 per unit လို့ထားလိုက်မယ်တ unit ထုတ်ရင်မတို့ material cost ဘယ်လောက်ကုန်လဲဆိုရင်5ချက်ကုန်မယ်လို့ထားမယ်ရမယ်နော် direct material cost per unit တ unit စာတစ်ထည်စာတစ်ဘူးစာဟုတ်လားဒါမို့ချက်ထုတ်လို့ရှိရင် cost ဒီဘယ်လောက်ကုန်မှာလဲဆိုရင်5ချက်ကုန်မယ်ကဲဒါဆိုရင်မတို့ကိုရီးယား production ဒီ January မှာစတယ်ဆိုပါစို့ဒါဆိုရင် January ခုမှအမတို့လုပ်ငန်းစတာဖြစ်တဲ့အတွက်ကိုရီးယားစက်ရုံထဲမှာဟုတ်လား production ကလည်းပတ်နိုင်မှာမဟုတ်သေးဘူးအင်တန်ရှင်းရေးလုပ်ထားတဲ့စက်တက်စင်တာတွေပဲရှိသေးပါဟုတ်လားဒါကြောင့်မလို့January လမှာအမတို့တ unit မှမထုတ်အောင်ဒါဆိုရင်တ unit မှမထုတ်ရတော့တ unit ထုတ်ရင်အမတို့ဘယ်လောက်လဲဒီမှာ5ချက် unit က0ဆိုတဲ့အတွက်သူရဲ့ cost ကလည်းဘယ်လောက်ပဲလဲဒီမှာ0ပဲတ unit မှမထုတ်တော့ cost ကလည်းမကုန်ဘူးကဲ February မှာ100 unit လောက်ကိုတွေစမ်းထုတ်ကြည့်တယ်100 unit စမ်းထုတ်ကြည့်လဲတ unit ကိုမှတို့ဘယ်လောက်ပဲလဲဒီမှာ5ချက်ပဲဒါဆိုရင် cost ကတည်းကဘယ်လောက်ဖြစ်သွားလဲ900ရမယ်နော်နောက် February ပြီးတော့မတို့ March လောက်မှာ200 unit လောက်ထုတ်တယ်ဒါဆိုရင်200 unit ထုတ်လဲတ unit ကိုမတို့ဘယ်လောက်ပဲလဲဒီမှာ5ချက်ပဲ200 unit ထုတ်တော့ cost ကဘယ်လောက်ကုန်သွားလဲဒီမှာ1000ရမယ်နော်ကဲမတို့ April မှာ300 unit ထုတ်တယ်300 unit ထုတ်လဲတ unit ကိုဘယ်လောက်ပဲလဲသူ5ချက်300ထုတ်တာဖြစ်တဲ့အတွက် cost ကတော့ဘယ်လောက်ကုန်သွားလဲဆိုဒီမှာ1500ကုန်သွားတယ်ရမယ်နော်အဲဆိုရင် variable cost ကသဘောတရားအပေါ်ကရေးပေးထားတဲ့စာနဲ့ပြန်ချိန်ကြည့်တ unit မှမထုတ်ရင် variable cost လည်းလုံးဝမကုန်ဘူး100 unit ထုတ်တဲ့အမတို့900ကုန်တယ်200 unit တိုးထုတ်ကြည့်တယ် cost ကဘယ်လောက်ဖြစ်သွားလဲအမတို့1000ဘူးကုန်သွားတယ်ဒီမှာ300 unit ထုတ်တဲ့ cost ကမတို့ဘယ်လောက်ထိဖြစ်သွားလဲ1500အထိဖြစ်သွားတယ်သူရဲ့မတို့ unit တိုးထုတ်တိုင်းမှာ activity တွေပြောင်းတိုင်းမှာသူရဲ့ total cost ကဘာဖြစ်နေတာလဲဒီမှာ like ပြောင်းပြီးတော့ကုန်နေတာဒါပေမဲ့ဘယ်နှစ် unit ထုတ်သူရဲ့တ unit စာဒီမတို့ဘယ်လောက်ပဲလဲဒီမှာ5ချက်ပဲအဲ့ဒီ5ချက်ကတော့မတို့တ unit စာဒီပြောင်းလဲမှုမရှိပါဘူးရမယ်နော်ကဲဒါဆိုရင်အဲ့ဒီ5ချက်ကလေးကိုမြားလေးထိုးပြီးတော့ရေးထားပါ star ပြရေးထားပါနော် variable cost ဒီ
တယူနှစ်စာပုံသေးဖြစ်သည်တယူနှစ်စာဖြစ်နေရင်တယူနှစ်စာပုံသေးဖြစ်နေရင်အာဒီဘာ cause လဲဒီမှာ variable cause ပါ variable cause ဒီတယူနှစ်စာပုံသေးဖြစ်နေသည်ရမယ်နော်ဒါပေမဲ့သူရဲ့ total ကတော့ဘာဖြစ်နေတာလဲမတို့ total cost ကတော့ပြောင်းလဲပြီးတော့ကုန်နေမှာ unit ထုတ်တာ activity တွေပြောင်းလဲတိုင်းမှာတော့ total cost ကလိုက်ပြီးတော့ပြောင်းလဲနေပါတယ်ရမယ်နော်ကဲဒါဆိုရင်မတို့ variable cost ပုံလေးအောက်မှာဆွဲကြည့်အောင်ပုံလေးမာကိုဒါက unit column y ဝင် u ကကြတော့ cos ရမယ်နော် unit က cos က0ရဲ့ unit က100အောက်မှာဆွဲလိုက်မနော်မမြင်ရမှာဆိုလို့unit က300ဟုတ်လားမဒီမှာတော့မှန်းပြီးတော့ချလိုက်မယ်နော်100 200 300 cos က0 500 1000ပြီးရင်1500ကဲဒါဆိုရင်မတို့ကြည့်မယ်ပုံခုနကတော့မတို့ example ပေးထားတဲ့ဟာလေးကိုသွားကြည့်0 unit 0 unit ဆိုရင် cost ကလည်းမတို့ဘယ်လောက်ပဲလဲဒီမှာ0ပဲ100 unit ထုတ်တဲ့100နဲ့900စုံတဲ့အမှတ်ကလေးကိုမှတ်မယ်100နဲ့900စုံတဲ့အမှတ်ကလေးကိုမှတ်ပေရန်လေးနဲ့ခြားကြည့်ပေါ့နော်ကိုဟာကိုနောက်200 unit နဲ့အမတို့200 unit ထုတ်ရင် cost ကမတို့ဘယ်လောက်ဖြစ်သွားလဲဒီမှာ1000ဖြစ်သွားမယ်ဒါဆိုရင်200 unit နဲ့1000စုံတဲ့အမှတ်ကလေးကိုမှတ်နော်300 unit ထုတ်တဲ့ cost ကမတို့ဘယ်လောက်လဲဒီမှာ1500 300 unit နဲ့1500နဲ့စုံတဲ့နေရာလေးကိုမှတ်ပါဒီလိုအဆက်ကလေးတွေကိုမှတ်ပြီးသွားတယ်ဆိုရင်ကိုချထားတဲ့အမှတ်ကလေးတွေကိုဒီမှာဆက်ကြည့်လိုက်ပါရမနော် variable cost ပုံလေးကအပေါ်ကိုပါဖြစ်သွားလဲဒီမှာအပေါ်ကိုထောင်တက်သွားပါတယ်သူဒီနည်းနည်းထုတ်ရင် cost ကနည်းနည်းကုန်မယ်များများထုတ်လို့ရှိရင် cost ကအမတို့ဒီမှာများများကုန်မယ်ဟုတ်လားဒါကြောင့်မလို့ variable cost ပုံလေးဆိုရင်မတို့အပေါ်ကိုထောင်တက်သွားတယ်ဒါပေမဲ့သူ့ရဲ့အမှတ်ကတော့ဘယ်ကနေစခဲ့လဲမတို့ဒီမှာ0ကနေစတယ်ဘာကြောင့်0ကနေစတာလဲဆိုရင်သူဒီတယူနစ်မှမထုတ်ရင် cost ကလည်းလုံးဝမကုန်တဲ့အတွက်ရမှာနော်ဒါဆိုရင်အောက်မှာစာလေးရေးထားပေး0မှစားထွက်သောပုံသည် variable cost ဖြစ်သည်ရမနော်အကြောင်းမှာဘာကြောင့်0ကနေထွက်ထားလဲဆိုရင်အကြောင်းမှာမထုတ်ရင် cost မကုန်သောကြောင့်ဖြစ်သည်
ရမယ်နော်0ကနေစထွက်တဲ့ပုံဆိုရင်ဒါဘာ cost ပုံလဲဆိုရင်ဒီမှာ variable cost ပုံဖြစ်တယ်အကြောင်းမှာသူရဲ့ cost ဒီမထုတ်ရင်မကုန်ဘူးဒါကြောင့်မလို့မတို့0 unit မှာ1 unit မှာမထုတ်ရင် cost ကလည်း0ရမယ်နော်ကဲဒါဆိုရင်မတို့ variable cost ကိုဒီမှာရမလား variable cost အဓိကချက်မှတ်ရမယ့်အချက်2ချက်ရှိပါတယ် variable cost ကဆိုရင်တ unit စာကမတို့ဒီမှာလဲဘာလဲဆိုရင်ပုံသေးဒါပေမဲ့ total cost ကတော့မတို့ဒီမှာဘာဖြစ်သွားမှာလဲဆိုရင်ပြောင်းသွားပါမယ်ဒီမှာနောက်ထပ်ထည့်ရေးပြလိုက်မယ်နော် total cost ကတော့ total cost ဒီပြောင်းလဲကုန်ကြသည်အဓိကမှတ်ရမှာဒီနှစ်ချက်ကလေးပေါ့နော်အပဇက်ကပြောလို့ရှင်မှတ်မိမှာဆိုလို့နှစ်ချက်လိုက်ချရေးပြထားလိုက်မယ်နော်တ unit စာပုံလေးဆိုရင် variable cost total cost ဒီ activity ပြောင်းတိုင်းမှာ unit တွေပြောင်းထဲမှာ like ပြောင်းနေတယ်ဆိုရင်လည်းအဲ့ဒါဘာ cost ပဲလဲဆိုရင်မတို့ variable cost ပုံပါပဲရမယ်နော်ကဲဒါဆိုရင် နံပါတ်1 variable cost ပြီးတော့နောက်နံပါတ်2ခေါင်းစဉ်လေးမတို့ဆက်တက်ပါနံပါတ်2ကဒီမှာဘာ cost လဲဆိုရင် fixed cost နံပါတ်2 fixed cost လို့ပြောတဲ့အတွက်မတို့ဒီမှာပုံသေးကုန်ကြစရိတ်ဟုတ်လားဒါဆိုရင်အဲ့ဒီအောက်မှာစာလေးလိုက်ရေးပေးမယ် fixed cost ဒီ activity ပြောင်းတော့လေ fixed cost ဒီ activity ပြောင်းတော့လေကုန်ကြစရိတ်ဒီပုံသေးဖြစ်နေသည်ရမယ်နော် fixed cost ဒီမှာ activity ပြောင်းတော့လေသူရဲ့ကုန်ကြစရိတ်ကမတို့ဒီမှာပါလဲဆိုရင်ပုံသေးဖြစ်နေတယ် total cost ဒီမှာမပြောင်းဘူးလို့ပြောတာရမယ်နော်ကဲဒါဆိုရင် activity ဆိုတာဒီမှာဘာတွေကိုပြောတာလဲဆိုရင်မြားလေးထိုးပြီးတော့ရေးထားပါမယ် activity ဆိုတာဒီမှာတို့ဒီမှာဘာတွေလဲဆိုရင် production unit တို့ labor hour ပြီးရင် machine hour ရမယ်နော်ဒါတွေအကုန်လုံးကိုမတို့ဘာလို့ခေါ်လဲဆိုရင်ဒီမှာ activity လို့ခေါ်ပါတယ်ရမယ်နော် fixed cost ဒီ activity လို့ပြောတဲ့မတို့ production unit ဘယ်နှ unit ထုတ်သူရဲ့ကုန်ကြစရိတ်ဒီပါပဲလေဒီမှာပုံသေးပဲရမယ်နော် total cost ကြီးကဒီမှာဘာဖြစ်နေလဲမတို့ပုံသေးဖြစ်နေတယ်ဒီမှာ activity လို့ပြောရင် production unit တွေပါမယ် labor hour တွေပါမယ် machine hour တွေပါမယ်labor ဘယ်နှနာရီထုတ် machine hour ဘယ်လောက်နာရီပဲကုန်နေဟလာသူရဲ့ cost ဒီမှာပါပဲလဲဆိုရင်ပုံသေးပါပဲရမယ်နော်ကဲဒါဆိုရင် exam နဲ့ example အနေနဲ့မတို့ဒီမှာဘာတွေရှိမလဲဆိုရင် rent ငှားရမ်းငှားတွေဟုတ်လား rent per month တလားစာငှားရမ်းငှားစရိတ်ဟုတ်လားပြီးရင်မတို့ per week တစ်ပတ်စာ per day တစ်ရက်စာဟုတ်လား per year တစ်နှစ်စာရမယ်နော်run per month per week မတို့ per week တစ်ပတ်စာဆိုရင်လည်းမတို့ဒီတစ်ပတ်စာမှာဘယ်လောက်ပဲဖြစ်ဖြစ်မတို့သူပေးထားတဲ့ cost ကပုံသေးပဲ
ပါဒေတရက်စာကိုရီဒီမှာမင်္ဂလာတွေဘာတွေဆောင်လို့ခမ်းမတွေငှားလိုက်တယ်ဟုတ်လားဒါဆိုရင်အဲ့လိုခမ်းမငှားတဲ့တရက်စာဒီသူ့ဘာသူမတို့ဒီမှာဧည့်သည်ဘယ်နှစ်ယောက်လာတရက်စာမတို့အပြောင်းလဲဒီမှာရော့သွားတာမျိုးရှိလားဒီမှာမရှိဘူးเนาะဒါကြောင့်မလို့မတို့ fiscal လို့ပြောရင်ပါမတ်တလားစာပါဝီပါဒေဟုတ်လားပါဒီယာပါကွာတာပါကွာတာဒီလိုတွေမှာမတို့ဒါပြောင်းလဲမှုမရှိဘူးအဲ့ဒါတွေအကုန်လုံးဒီဘာ cost တွေပဲလဲဆိုရင်ဒီမှာ fiscal တွေဒီပါပဲရမယ်နော်နားလဲမယ်နော် fiscal လို့ပြောရင်ကိုပြောတဲ့ပါဝီပါဒေပါဟုတ်လားပါယီယာပါကွာတာဒါတွေအကုန်လုံးဒီဒါဘာ cost တွေလဲဆိုရင်အကုန်လုံး fiscal တွေပဲရမယ်နော်ကဲဒါဆိုရင်မတို့ fiscal ပုံလေးကိုဆွဲဖို့အတွက်ခုနကလိုပဲ example လေးနဲ့မတို့ခြားကြည့်အောင်နော်ကဲ example မှာမတို့ man ရှိမယ်ပြီးရင် production unit ရှိမယ်ပြီးရင်မတို့ factory run စက်ရုံငါရန်ကရမယ်နော်ကဲဒီလိုငါရန်ကအဲ့ဒီငါရန်ကဒီပါမတ် example နီးနဲ့စက်ရုံငါရန်ကကြီးဒီတလကိုဒီမှာ10သိန်းပေးရတယ်ဆိုပါစို့ရမယ်နော်စက်ရုံငါရန်ကဒီတလကို10သိန်းဒါဆိုရင်ခုနလိုပဲအမတို့ဇန်နဝါရီဟုတ်လားဇန်နဝါရီအစမှာလုပ်ငန်းဘာမှမလုပ်ရသေးတဲ့အတွက်စမထုတ်နိုင်သေးဘူးဒါဆိုရင်မထုတ်ရသေးလဲအမတို့ဘယ်လောက်ပဲလဲဒီမှာ10သိန်းပဲသူဟာသူထုတ်မထုတ်တော့ငှားရမ်းကဒီ10သိန်းပဲပေးရမယ်ဖေဖော်ဝါရီ100 unit စမ်းထုတ်ကြည့်တယ်100 unit စမ်းထုတ်လဲသူရဲ့ cost ကဒီမှာဘယ်လောက်ပဲလဲတစ်လကို10သိန်းပဲရမယ်နော်ကဲမတို့ match မှာ200 unit တိုးထုတ်တယ်တိုးထုတ်လဲ cost ဒီငှားရမ်းကဒီမတို့ဒီမှာဘယ်လောက်ပဲလဲ10သိန်းပဲ April 300 unit ထုတ်တယ်300 unit ထုတ်လဲ cost ကမတို့ဒီမှာဘယ်လောက်ပဲလဲဆိုရင်10သိန်းပဲဖြစ်မှာရမယ်နော်ဘယ်လောက် unit ထုတ်တော့သူကသူ activity တွေ unit တွေဘယ်လောက်ပဲပြောင်းများသူသတ်မှတ်ထားတဲ့ပါမတ်မှာ fiscal ဒီဘယ်လောက်ပဲလဲမတို့ဒီမှာ10သိန်းပဲဖြစ်မှာရမယ်နော်ဒါဆိုရင်တော့မတို့ fiscal ဒီများထုတ်လေရင်တော့ကိုယ့်အတွက်ဒီမှာအရေးမြင့်ကြေးလေးတော့ဖြစ်သွားမယ်ရမယ်နော်တယူနစ်မှမထုတ်ဘူး10သိန်းပေးရတယ်ဒါဆိုရင်100 unit နောက်ထုတ်လို့ရှင်ကိုယ့်ရဲ့ဒီမှာ1 unit စာလေးက cost ကဒီမှာနည်းနည်းတက်တာသွားတာပေါ့ဟုတ်လားများထုတ်လေသူရဲ့ fiscal per unit ဒီကုန်ကြစိတ်ဒီမှာတက်တာလေးပဲဖြစ်မှာရမယ်နော်ကဲဒါဆိုရင်မတို့ပုံလေးပြန်ဆွဲမယ်ရှင်နေရဲ့ cost ကနားလိုပဲစီနစ်က0 100 200 cost ကမတို့ဘယ်လောက်ပဲလဲရှိလဲဒီမှာ10သိန်းပဲရှိပါတယ်ရမယ်နော်တယူနစ်မှမထုတ်လဲ cost က0ပဲsorry 10သိန်းပဲ100 unit ထုတ်လဲ10သိန်း200 unit ထုတ်လဲ10သိန်း300 unit ထုတ်လဲ cost က10သိန်းပဲဟုတ်လားဒါဆိုရင်ကိုချထားတဲ့အဆက်ကလေးတွေကိုဒီမှာဆက်ကြည့်လိုက်လို့ရှိရင် fiscal ပုံလေးကမတို့ဘယ်လိုလေးဖြစ်သွားမလဲဒီမှာတန်လေးဖြစ်သွားပါတယ်ရမယ်နော် fiscal ပုံလေးဒီမှာတန်လေးဖြစ်သွားပါတယ်သူကဒီမှာများထုတ်လေကိုရီးယားပါယူနှစ်တယူနှစ်စာကကုန်ကြဈေးကဒီမှာတက်လေးပဲဖြစ်မှာဟုတ်လားဘာကြောင့်တက်လေးလဲဆိုရင်ခု example နေနဲ့ကိုရီစာတင်ဖို့အတွက်အခန်းတစ်ခန်းငှားလိုက်တယ်အဲ့ဒီငှားရမ်းကဒီတစ်လားကို6သိန်းလောက်ပေးရတယ်ဆိုပါစို့ဟုတ်လားဒါဆိုရင်ចောင်းသားတစ်ယောက်လာလဲမတို့ဒီမှာဘယ်လောက်ပဲလဲ6သိန်းပဲ2ယောက်လာလဲ6သိန်းပဲဒါဆိုရင်ပြန်ပြီးတော့ကိုရီစဉ်းစားလို့ရတယ်
နှစ်ယောက်လာလို့ရှိရင်ကိုရီပေးရတဲ့ဒီမှာပါယူနစ်စာကဘာဖြစ်သွားမှာလဲပို့ပြီးတော့တက်တာသွားတော့မှာဟုတ်လားဒါကြောင့်မလို့သူဒီများထုတ်လေပါယူနစ်ကတက်တာလေးဖြစ်တယ်လို့ပြောတာရမယ်နော်ကဲဒါဆိုရင်မတို့ face call ပုံ face call ပုံကတော့ဘယ်ကနေစထွက်လာလဲဆိုရင်မတို့ဒီမှာ call ရှိတဲ့နေရာကနေစထွက်လာတယ်ရမနော်0ကနေမစဘူးသူဒီဘာကနေစလဲဒီမှာ call ရှိတဲ့နေရာကနေစပြီးတော့ထွက်လာပါတယ်ဟုတ်လားဒါဆိုရင်အောက်မှာစာလေးရေးထားမယ် call ရှိသောနေရာမှာစထွက်သောပုံသည် face call ပုံဖြစ်သည်ရမယ်နော် call ရှိတဲ့နေရာကစာထွက်တဲ့ပုံသည်ဒီမှာဘာပုံလဲဆိုရင် face call ပုံဖြစ်သည်ရမလားဒီတီကဲဒါဆိုရင်မတို့ face call မှာလည်းအရေးကြီးတဲ့နေရာလေးနှစ်ချက်လာရေးထားမယ်ဟုတ်လားသူရဲ့မတို့ total cost face call ရဲ့ total cost ဒီဘာဖြစ်နေလဲမတို့ပုံသေးဖြစ်သည် face call ဆိုရင် total cost ကပုံသေးဖြစ်သည်ဒါပေမဲ့ cost per unit ကတော့ cost per unit ဒီမတို့ဒီမှာဘာဖြစ်နေလဲဆိုရင်ပြောင်းလဲကုန်ကြနေသည်များထုတ်လေများထုတ်လေ face call per unit တတလေးဖြစ်သည်အမနော်ဒါကသူရဲ့အရေးကြီးတဲ့နှစ်ချက် total cost ကပုံသေး cost per unit ကတော့မတို့ပြောင်းလဲနေပါတယ်သူဒီဟုတ်လားများထုတ်လေ face call per unit ကတတလေးနေ cost per unit မတူဘူးလို့သူပြောချင်တာရမယ်နော်ကဲဒါဆိုရင်မတို့ cost behavior ထဲမှာ cost ဘယ်နှမျိုးပြီးသွားပြီလဲဆိုရင်မတို့ဒီမှာ2မျိုးပြီးသွားပါပြီ variable cost ရဲ့ face call ရဲ့နားမလဲတဲ့နေရာရှိလို့ရှိရင်ပြန်မေးပေးပါရကြလားပြောပေးပါဦးကဲဒါဆိုရင်မတို့နံပါတ်3ဖြစ်တဲ့ semi variable cost ကိုဆက်သွားပါမယ်နံပါတ်3ကမတို့ဒီမှာပါလဲဆိုရင် semi variable cost သူကိုနောက်ထပ်တစ်မျိုးဘာလို့လဲခေါ်သေးလဲဆိုရင်မတို့ miss call လို့လည်းခေါ်ပါသေးတယ်ဒါမှနော် miss call လို့ပြောတဲ့အတွက်သူဒီ variable ရော fixed call ရောနေတာပါsemi variable cost miss call လို့ခေါ်ပါတယ်ဒါဆိုရင်မတို့အောက်မှာစာလေးလိုက်ရေးပေးပါ semi variable cost တွင် semi variable cost တွင်မတို့ variable cost နှင့် fixed cost
နှစ်မျိုးလုံးပါဝင်သည်semi variable cost တွင် variable cost နဲ့ fixed cost နှစ်မျိုးလုံးပါဝင်သည်ဟုတ်လားဒါကြောင့်မလို့ variable cost နဲ့ fixed cost ကိုခွဲထုတ်ရန်ဘာ method ကိုသုံးပေးရမလဲဆိုရင်ကိုရီ high low method ကိုသုံးရမည်ရမယ်နော် semi variable cost ဆိုတာဒီ variable cost နဲ့ fixed cost နှစ်မျိုးလုံးပါဝင်တယ်ဟာလာဒါကြောင့်မလို့ variable နဲ့ fixed နဲ့ကိုကိုတွေခွဲထုတ်ဖို့အတွက်ဆိုရင်ဘာ method ကိုသုံးပေးရမလဲဆိုရင်ဒီမှာ high low method ကိုသုံးပေးရမယ်ရမယ်နော်ကဲဒါဆိုရင် semi variable cost ဆိုတာဒီမှာသူဒီ variable ရော fixed ရောနှစ်မျိုးလုံးပါဝင်တယ်ဒါဆိုရင်ခုန variable cost မှာမတို့အချက်တစ်ချက်ကြည့်ခဲ့တယ် cost per unit ပုံသေးဖြစ်နေရင်ဒါဘာ cost လဲဒီမှာ variable cost ဟုတ်လားဒါဆိုရင် cost per unit ပုံသေးတာမဟုတ်ဘူးဆိုရင်တော့အဲ့ဒါဘာ cost ဖြစ်သွားပြီလဲဒီမှာ semi variable cost ဖြစ်သွားပြီ fixed cost ဆိုရင်လည်းဒီလိုပဲသူရဲ့ပုံသေးကုန်ကျစရိတ်ဒီ total cost ဒီအပြောင်းလဲမရှိဘူးဒါဆိုရင် total cost ကြီးဒီဒါပြောင်းနေတယ်ဆိုရင်တော့ဟုတ်လားဘယ်ဟုတ်လား cost per unit လည်းမတူဘူး total cost လည်းဟုတ်လားဒီမှာမတူဘူးဆိုရင်တော့ဒါဒီဘာ cost ဖြစ်သွားပြီလဲဆိုရင်ဒီမှာ semi variable cost ဖြစ်သွားပါပြီရမယ်နော်အဲ့လိုမျိုး semi variable cost ဆိုရင်ကိုရီဘာ method ကိုသုံးပြီးခွဲရတော့မှလဲဆိုရင် high low method ကိုသုံးပြီးတော့ခွဲပေးရပါမယ်ရမယ်နော် high low method ကပြီးရင် formula လေးအောက်မှာခြာရေးပေးပါမယ်ကဲဒါဆိုရင် semi variable cost ဆိုတာဒီဘယ်လိုမျိုး cost တွေကိုပြောတာလဲဆိုရင် example အနေနဲ့အမတို့ seaman salary အယောင်ဝန်ထမ်းတွေရဲ့လစာ plus commission အယောင်ဝန်ထမ်းတွေဆိုတာဒီသူတို့ပုံမှန်ရနေတဲ့လစာတွေလည်းရှိတယ်ပြီးရင်ရောင်းတဲ့ပုံမူတည်ပြီးတော့မတို့ commission ရတာတွေလည်းရှိတယ်ဟုတ်လားကဲဒါဆိုရင်စေးမန်းလစာဒီမတို့တစ်လကို2သိန်းရနေတယ်ဆိုပါစို့ရမနော်စေးမန်းလားစာဒီတစ်လကို2သိန်းသူကိုလုပ်ငန်းတွေကဒီမှာရောင်းရမရတစ်လကိုဘယ်လောက်ပဲလဲဒီမှာ2သိန်းပဲအယောင်တက်ကြသူရဲ့စေးမန်းလားစာဒီ2သိန်းဒါပေမဲ့အမတို့ commission သူရနေတဲ့ commission ကတော့တယူနစ်ရောင်းရင်မင်းကို 5% ဘယ် commission ပေးမယ်လို့ကိုလုပ်ငန်းကဟုတ်လား2ယူနစ်ရောင်းရရင်တော့ commission 10% ရမယ်ဒါဆိုရင်ရောင်းရတဲ့အခုအရေးအတွက်များလေသူရဲ့ commission ကဘာဖြစ်နေလေဒီမှာပိုရလေပဲဟုတ်လားဒါဆိုရင်သူရနေတဲ့ commission ကတော့ဒီမှာဘာ cost ဖြစ်မလဲဆိုရင် variable cost သူနည်းနည်းရောင်းရရင် commission နည်းနည်းပဲရမယ်များရောင်းရရင်သူ commission များရမယ်ရမယ်နော်ဒါပေမဲ့ရနေတဲ့ဒီမှာ2သိန်းဆိုတာဒီအယောင်တက်ကြတစ်လကိုဘယ်လောက်ပဲလဲဒီမှာ2သိန်းပဲဟုတ်လားဒါဆိုရင်ပုံမှန်ရနေတဲ့လစာကတော့မတို့ဒီမှာဘာ cost လဲဆိုရင် fixed cost ရမယ်နော်ဈေးမန်းနေရဲ့လစာ variable cost လည်းပါတယ်ဒီမှာ fixed cost လည်းပါတယ်ကဲဒါဆိုရင်မတို့မီတာကပြောကြည့်ပါဦးမီတာကဆိုရင်လဲ variable ဖြစ်မလား fixed cost ဖြစ်မလား semi variable cost ဖြစ်မလားပြောပေးပါဦး
ကဲမီတာကပြောပြပါအောင်ဘာ cost ဖြစ်မလဲမီတာကဒီလဲမတို့ဒီမှာစီမီပေတွေပဲ cost ထဲမှာပါပါတယ်ဟုတ်လားသူကဘသူမတို့ကိုတွေကမီတာ33မ33ထိမ့်သိမ်းဆောင်ရှောက်ခတလားကိုမတို့ဘယ်လောက်ပေးရလဲသူတို့ကိုထိမ့်သိမ်းဆောင်ရှောက်ကဘယ်လောက်ပေးရလဲ900ပေးရတယ်ဟုတ်တယ်နော်အဲ့ဒီ900ဒီအဲ့ဒါပါလဲကိုမီတာ33မ33ပေးရတာဟုတ်တယ်နော်အဲ့ဒီ900က face cost ပြီးရင်မတို့ကိုသုံးလိုက်တဲ့ unit တွေပေါ်မှာလိုက်ပြီးတော့မတို့တက်ကုန်နေတာကကြတော့ကိုမီတာနည်းနည်းသုံးရင်ဒီမှာ cost ကနည်းနည်းကုန်မယ်မီတာများသုံးရင် cost ကများကုန်မယ်ဒါကတော့ variable cost ရမယ်နော်ထိမ့်သိမ်းဆောက်ရှောက်က900ကကြတော့အဲ့ဒါဘာ cost လဲ fixed cost ဒါကြောင့်မလို့မီတာကဒီလေ variable ရောဒီမှာ fixed cost ရောပါနေတယ် semi variable cost ပါရမယ်နော် variable cost တော့ဟုတ်တယ်ဟုတ်တယ်ထိမ့်သိမ်းဆောက်ရှောက်က900ဒီကိုတွေ33မ33ပေးရတာမဟုတ်ဘူးလားဒါကြောင့်မလို့သူက fixed cost ဟုတ်တယ်နော်ကိုသုံးလိုက်တဲ့ပေါ်မူတည်ပြီးတော့ကုန်နေတာကကြတော့ variable cost နည်းနည်းသုံးရင်များကုန်မယ်ဟုတ်လားအဲ့လိုလားဘူးတော့ short ပေးလိုက်ပါပြီနော်ကင်းလုံးခွင့်တွေပေးထားတယ်နော်ကဲနောက်ထပ်အမားတို့ဒီမှာ semi variable cost လို့ပြောရင်ဟာလား equipment တွေရဲ့ဒီမှာ air ကုန်းပြင်ဆင်စရိတ်တွေပေါ့air ကုန်းပြင်ဆင်စရိတ်တွေကိုတွေကိုဒီမှာ air ကုန်းကရေတွေခဏကျနေလို့လာကြည့်ပေးပါလို့ခေါ်လိုက်တယ်ဟုတ်လားဒါဆိုရင်မတို့အထဲမှာ gas ဖြည့်တာတို့ဟုတ်လား shutter တွေဘာတွေလဲတာတွေကကြတော့ကိုတွေဒီမှာ gas ဖြည့်ရင်ဖြစ်တယ်လို့ဟုတ်လားဘာဖြစ်မှာလဲကုန်မှာဟုတ်လားအဲ့ဒါကကြတော့မတို့ variable cost တူလာကြည့်တဲ့အတွက်ပေးရတဲ့အမတို့အခါကကြတော့ဒီမှာဘာ cost ဖြစ်သွားမလဲ fixed cost ဖြစ်သွားမှာเนาะခဏလေးเนาะရမယ်နော်ဒါမျိုးအမတို့စက်တွေကိုပြင်ဆင်ရတဲ့စရိတ်တွေဒီလဲဟုတ်တယ် charges က fixed cost gas တွေဘာတွေဖြည့်တာကအမတို့နည်းနည်းထည့်ရင်နည်းနည်းကုန်မယ်များထည့်ရင်များကုန်မယ်ဒါတွေကလည်းအမတို့ variable cost တွေပါအမတို့စေးကန်းတွေဘာတွေသွားပြတယ်ဟုတ်လားဒါမျိုးလဲအမတို့စေးကန်းပြရတဲ့စရိတ်တွေလဲအဲ့ဒါ semi variable cost ပဲဟုတ်လားခေါင်းကိုင်းလို့အမတို့ဆရာဝန်ချီကိုသွားတယ်ဒါဆိုရင်အမတို့စေးပေးလိုက်တာကတော့ဟုတ်လားအဲ့ဒီစေးဘိုးကတော့ဒီမှာဘာ cost လဲ variable cost ပဲဟုတ်လားကိုဒီနည်းနည်းဝယ်နည်းနည်းကုန်မယ်များဝယ်များကုန်ပါမယ်ဆရာဝန်ကိုတော့အမတို့ဒီမှာစမ်းသက်ခါကတော့ခေါင်းကိုက်ကဟုတ်လားဒီမှာဖြားပေးရတာဒီကတော့အဲ့ဒါဘာ cost ပဲလဲဒီမှာ fixed cost ဒါကြောင့်မလို့အမတို့တကယ်လက်တွေ့မှာဆိုရင်ဟုတ်လားအပြင်မှာဆိုရင်ဒီမှာဘာ cost တွေကများနေတာလဲဆိုရင် semi variable cost တွေကများနေတာဟုတ်လားအဲ့လို semi variable cost တွေများတဲ့အတွက်ကိုတွေခွဲထုတ်နိုင်ဖို့ဆိုရင်ဘာ method ကိုသုံးရတော့မှလဲဆိုရင် high low method ကိုသုံးရတော့မယ်ရမှာနော်ကဲဒါဆိုရင်မတို့ high low method ရဲ့ formula လေးရေးရအောင် high low method လို့ခေါင်းစဉ်တက်ပါhigh low method high low method မှာဆိုရင်ဘာ cost ကရင်ထွက်လာမှာလဲဆိုရင်မတို့ variable cost per unit variable cost per unit သူရဲ့ formula သည်
high level cost က minus low level cost ကိုနှုတ်ပြီးရင် high level activity high level activity တွေက minus low level activity ကိုနှုတ်ရမယ်နော် high low method ဆိုရင်မတို့ဒီမှာ high level cost တွေက low level cost ကိုနှုတ်ပြီးရင် high level activity minus low level activity တနည်းအားဖြင့်မတို့သူစားလိုက်ထားသည်အပေါ်က high နဲ့ low နဲ့ဆိုတဲ့အတွက် cost changes ကိုဒီဟုတ်လားဘာနဲ့စားလိုက်ထားလဲဒီမှာ activity changes နဲ့စားလိုက်ထားပါဒါမှနော် cost changes ကိုဒီ activity changes နဲ့စားဒါဆိုရင်မတို့ဒီမှာဘာထွက်လာမှာလဲဆိုရင် variable cost per unit ဒါဆိုရင် activity လို့ပြောရင်ခုနကကိုတွေပြောထားတာရှိပါတယ်အခုထပ်ရေးပေးလိုက်ပါမယ်နော် activity လို့ပြောရင်မတို့ production unit တွေ labor hour တွေမတို့ machine hour တွေရမယ်နော် production unit တွေ labor hour တွေ machine hour တွေဒီအကုန်လုံးဒီအဲ့ဒါဘာတွေပဲလဲဆိုရင်activity တွေပါပဲရမယ်နော်ကဲဒါဆိုရင်မတို့ variable cost per unit ကဘာကြောင့်ထွက်လာတာလဲဆိုရင်ကြီးမတို့အခု example အနေနဲ့မတို့ activity နေရာမှာ production unit ထားလိုက်မယ်ဒါဆိုရင် high level production ဆိုရင်လေ cost ကများထုတ်လို့အပေါ်က cost ကဘာဖြစ်နေလဲဒီမှာများကုန်နေပြီဟုတ်လားပြီးရင် low level activity low level production ဆိုရင်နည်းနည်းထုတ်ရင်အပေါ်က cost ကဘာဖြစ်လဲမတို့ဒီမှာနည်းနည်းကုန်ဟုတ်လားဒါကြောင့်မလို့ high low method ဆိုရင် variable cost per unit ကအရင်ထွက်လာပါတယ် cost ကိုဒီအောက်က activity တွေဟုတ်လားနဲ့စားတော့ဒီမှာ cost per unit ကဲ variable cost ရပြီဆိုတဲ့အတွက်ကိုတွေပါဆက်ရှာလို့ရမလဲဆိုရင် fixed cost per period fixed cost ဆိုတာဒီ per period ဟုတ်လား per period လို့ပြောရင်မတို့ per week per day per month ဟုတ်လား per quarter ဒါမျိုးတွေကိုပြောတာပါရမယ်နော်ကဲဒါဆိုရင်မတို့ fixed cost per period fixed cost per period ကိုလိုချင်ရင်သူရဲ့ formula ဒီ total cost ထဲက minus အပေါ်မှာရလာတဲ့ variable cost per unit into production unit variable cost per unit into production unit ရမယ်နော်ကဲဒါဆိုရင် high low method ကနေမတို့ဘာရောတည်ပြီးလဲဆိုရင် variable cost per unit လဲရှာလို့ရမယ် fixed cost per period ကိုလည်းဒီမှာရှာလို့ရမယ်ရမယ်နော်ကဲဒါဆိုရင်အဲ့ဒီနေရာမှာမတို့ဘုန်းကတော့ကဒီ high low method ကိုသုံးရတော့မယ်ဆိုရင် high တွေ low တွေဒီမှာ cost တွေလည်းရှိတယ်အောက်က activity တွေလည်းရှိတယ်ဟုတ်လားဒါဆိုရင်ဘယ်လိုအခြေအနေမျိုးမှလဲဆိုရင်cost နဲ့ activity ဒီဘယ်ဟာကိုပဲဦးစားကြည့်ပြီးတော့ရွေးမလဲဆိုရင် activity ကိုပဲဦးစားပေးပြီးတော့ရွေးပါမယ်ရမယ်နော် activity အများဆုံးမှာရှိတဲ့ cost ကိုယူ activity အနည်းဆုံးမှာရှိတဲ့ cost ကိုပဲဦးစားပေးပြီးတော့ရွေးပေးရမယ် cost ကိုကြည့်ပြီးတော့ height တွေ low တွေကိုမရွေးဘူး activity ကိုပဲကြည့်ပြီးတော့ height တွေ low တွေကိုရွေးပါမယ်ရမယ်နော်ကဲဒါဆိုရင်အဲ့ဒီအောက်မှာ high low method ရဲ့အောက်မှာ notes လေးရေးထားပါ high တွေ low တွေရွေးရတွင်activity ကိုသာကြည့်ပြီး
ရွေးရန် cause ကိုကြည့်မရွေးဘူးเนาะအရင်ဆုံး activity ကိုကြည့်ပြီးတော့ရွေးပါမယ် hilo method တွေရေးတဲ့အခါမှာကိုတွေ activity ကိုကြည့်ပြီးတော့ရွေးပေးရပါမယ်ရမယ်เนาะကဲဒါကမှာတို့ hilo method မှာ activity အနေအများ cause အနေအများပါလာခဲ့ရင်ဒါမှကြည့်ပြီးတော့ကိုတွေရွေးပေးရမယ်နောက်တစ်ခုအဲ့ဒီ hilo method တွက်တဲ့အချိန်မှာကိုရီဒီမှာ step face score ပါလာခဲ့ရင်ဟုတ်လားဒီမှာသတိထားပြီးတော့တွက်ရမယ့်အချက်ကလေးရှိပါသေးတယ်ဒါကပု္ပ္ပစာတွက်တဲ့အချိန်တိုင်းလည်းမတို့တခြားရှင်းပြပေးပါမယ်ဂူရဲက note ထဲမှာတစ်ခါတည်းပါသွားစေချင်လို့เนาะအောင်မှလိုက်ရေးထားပေးပါမယ် hilo method တွက်ရာတွင် step face ကိုပါလာပါကရမယ်နော် hilo method တွက်တဲ့အချိန်မှာ step face ကိုပါလာခဲ့တယ်ဆိုရင်ယူလိုက်သော activity တွင်ယူလိုက်သော activity တွင် step face ကိုပါလာပါကနှုတ်ပြီးတွေ့ရန်နှုတ်ပြီးတွေ့ရန်ဆိုတာမှာတို့ဘာ cause ကိုနှုတ်ပြီးတော့တွက်ထားလဲဆိုခွင်းစားခွင်းပိတ်ရေးထား step face ကိုနှုတ်ပြီးတော့တွက်ပြရမယ်ရမယ်နော်step face ကိုဒီ hilo method မှာဆိုရင် step face ကိုပါလာပါကကိုယူလိုက်တဲ့ activity မှာ step face ကိုပါလာပါကဟုတ်လားအဲ့ဒီ fresh step face ကိုဘာလုပ်ပြီးမှတွက်မလဲဆိုရင်နှုတ်ပြီးမှတွက်တယ်ဟုတ်လားအဲ့ဒါဒီဘာရှာတဲ့အချိန်မှာလဲဆိုရင် variable cause per unit ရှာတဲ့အချိန် variable cause per unit ရှာရတွင်လို့ရေးထားပြီးနာမှာရမယ်နော် variable cause per unit ရှာတဲ့အချိန်မှာ step face ကိုပါလာခဲ့ရင်ဟုတ်လားကိုယူလိုက်တဲ့ activity မှာ step face ကိုပါလာခဲ့ရင်အဲ့ဒီ step face ကိုနှုတ်ပြီးမှတွက်ပေးရမယ်ဟုတ်လားကဲနောက်တစ်ခုကကြတော့မတို့ face ကိုပါပြီးရဲ့ရှာရာတွင်လဲ face ကိုပါပြီးရဲ့ရှာရာတွင်လဲ step face ကိုမပါတော့ step face ကိုမပါတော့ activity မှရှာရန်ဒါအရေးကြီးတဲ့ချက်တွေပါနောက်ပိုင်းခန်းဒီမှာဒါတွေပြန်ပါမှာမလို့เนาะဒီ hilo method ဒီ maro constant တစ်ခန်းလုံးမှာဒီတစ်ခန်းမှာတင်ပြီးသွားတာမဟုတ်ဘူးเนาะနောက်ပိုင်းခန်းဒီမှာအကုန်ပြန်ပါမှာမလို့ပါဒါကြောင့်မလို့မတို့ hilo method အတွက်တဲ့အချိန်မှာ variable cause per unit ရှာတဲ့အချိန်မှာလည်းကိုယူလိုက်တဲ့ activity မှာ step face ကိုပါလာခဲ့ရင်နှုတ်တွက် face ကိုပါပြီးရရှာတဲ့အချိန်မှာလည်း step face ကိုမပါတဲ့ unit တွေဟုတ်လား၄ပါးတွေmachine hour တွေကနေပြီးတော့ face ကိုပါပြီးရကိုဒီမှာရှာပေးရမယ်တဲ့ရမှာနော်ဒီမှာ height တွေ low တွေရွေးတဲ့အချိန်မှာလည်း activity ကိုသာကြည့်ပြီးတော့ရွေးပေးရမယ် activity များတာယူထားရင်အဲ့ဒီများတဲ့နေရာမှာရှိတဲ့ cause ကိုယူ activity နည်းတာကိုယူထားရင်activity နည်းတဲ့နေရာမှာရှိတဲ့ cause ကိုဒီမှာယူပေးရမယ်ရမှာနော်ဒါက hilo method မှာဒီ note 3ခုဒီအရေးကြီးပါတယ်နော်အဲ့ဒါဆိုရင်မတို့ဒီမှာ
ဒီ cost behavior မှာနံပါတ်3ဖြစ်တဲ့အမတို့ semi variable cost အကြောင်းပြီးပါပြီဟုတ်လားကဲ semi variable cost ပြီးရင်နောက်ထပ်နံပါတ်4နံပါတ်4ဒီမှာတို့ဒီမှာဘာ cost လဲဆိုရင် staff fees cost staff fees cost ဒါဆိုရင်အောက်မှာ staff fees cost ရဲ့အဓိပ္ပာယ်လေးလိုက်ရေးမယ် staff fees cost ဒီ staff fees cost ဒီသတ်မှတ်ထားသော rate ပြီးရင် activity သတ်မှတ်ထားသော rate အတွင်း activity အတွင်းဖြစ်ခဲ့ရင်ကုန်ကျစရိတ်သည်ပုံသေးဖြစ်သည်ဒါမှနော် staff fees cost သည်သတ်မှတ်ထားသော rate အတွင်း activity တွင်ဖြစ်ခဲ့ရင်ကုန်ကျစရိတ်သည်ပုံသေးဖြစ်နေသည်၎င်းသတ်မှတ်ထားသော rate activity ထက်၎င်းသတ်မှတ်ထားသော rate activity ထက်ကျော်သွားပါက additional fees cost ရှိလာမည်ဒါမှနော် staff fees cost သည်သတ်မှတ်ထားသော rate အတွင်း activity တွင်ဖြစ်ခဲ့ရင်ကုန်ကျစရိတ်သည်ပုံသေးပဲအဲ့ဒီသတ်မှတ် rate ထက်ကျော်သွားတဲ့ဆိုရင်တော့နောက်ထပ် additional fees cost တွေရှိလာပါမယ်တဲ့ကဲဒါဆိုရင်မတို့ example ပုံဆွဲဖို့အတွက်အောင်မ example လေးကြည့်အောင် example အနေနဲ့မတို့ supervisor ရှိမယ်ပြီးရင် number of staff ပြီးရင်နောက်တစ်ခုကမတို့ salary ဒါမှနော်ကဲ number of staff ဝန်ထမ်းတွေမတို့တစ်ယောက်ကနေ9ယောက်အတွင်းမှာ supervisor တစ်ယောက်ခန့်ရမယ်လို့ပြောတယ်ဒါဆိုရင်အဲ့ဒီ supervisor ကိုပေးရတဲ့လစာသည်တစ်လကိုမတို့2သိန်းဆိုပါစို့3ယောက်ဖြစ်နေလဲ supervisor တစ်ယောက်ပဲ4ယောက်ဖြစ်နေလဲမတို့ supervisor ဘယ်လောက်ပဲလဲဒီမှာတစ်ယောက်ပဲ2သိန်းပေးရမယ်အဲ့လိုမဟုတ်ဘဲနဲ့ number of staff ဒီ9ယောက်ကနေ10ယောက်ဖြစ်သွားတယ်ဟုတ်လားဒါဆိုရင်9ယောက်ကနေ10ယောက်ဖြစ်သွားတဲ့အတွက် supervisor နောက်ထပ်တစ်ယောက်ကိုထပ်9ရတော့မယ်ဟုတ်လားဒါဆိုရင်တစ်ယောက်ကို2သိန်းဆိုတဲ့အတွက်ကိုတွေ2ယောက်ခေါ်တော့ဘယ်လောက်ဖြစ်သွားမလဲဒီမှာ4သိန်းဖြစ်သွားမယ်ရမနော်9ယောက်အထိက2သိန်းပဲကဲအဲ့လိုမဟုတ်ဘဲနဲ့နောက်ထပ်မတို့10ယောက်ကနေ15ယောက်ဖြစ်သွားတယ်ဒါဆိုရင် supervisor ဘယ်နှယောက်ခွာပြီလဲကိုတွေ3ယောက်ဆိုရင်မတို့တစ်ယောက်ကို2သိန်းဆိုတဲ့အတွက်ဘယ်လောက်ဖြစ်သွားမလဲဒီမှာ6သိန်းဖြစ်သွားမယ်ရမယ်နော်ဒါကြောင့်မလို့ staff fees cost ဆိုတာဒီသူတမ်းမှတ်ထားတဲ့အတွင်းထဲမှာပုံသေးအဲ့ဒီဟာထက်ကျော်သွားလို့ရှိရင်မတို့ဒီမှာ2သိန်းစီဆိုပြီးတော့သူရဲ့ဒေါ်လာဒီမှာ additional fees cost တွေထပ်ပြီးတော့တိုးကုန်ပါမယ်တဲ့ရမလားကဲဒါဆိုရင်မတို့ဒီမှာ staff fees cost ရဲ့ပုံလေးဆွဲကြည့်ရအောင်နော် staff
staff fiscal ရဲ့ပုံကြီးဒီဟာကအမတို့ A ဆိုရင်ဒီ number of staff ဒါကအမတို့ cost 0 5 10 15 cost က2သိန်း4သိန်း6သိန်းရမယ်နော်ကဲ number of stack ကအမတို့ဒီမှာ cost ကကိုယူလိုက်ဒါဆိုရင်အမတို့သူဒီတယောက်ကနေ9ယောက်အထိကဘယ်လောက်လို့ပြောထားလဲဒီမှာ2သိန်းတယောက်ကနေ9ယောက်အထိက2သိန်းကဲ9ယောက်ထက်ကျော်ပြီဆိုတာနဲ့သူဒီ cost ကမှာကိုတို့အပေါ်ကိုတက်သွားပြီဘယ်လောက်ဖြစ်သွားလဲဒီမှာ4သိန်းဖြစ်သွားပြီဒါမှမနော်10ယောက်ဖြစ်သွားတဲ့အတွက်4သိန်းဖြစ်သွားပြီဒီမှာကဲဒါဆိုရင်မတို့10ယောက်ထက်ကျော်ရင်ဘယ်လောက်ဖြစ်သွားပြီလဲဒီမှာ6သိန်းဖြစ်သွားမယ်ဟုတ်လား15ယောက်ဆိုရင် cost ကဒီမှာ6သိန်းဖြစ်သွားမယ်ရမှာနော်ကဲဒါဆိုရင်မတို့အဲ့ဒီမှာအမှတ်ကလေးတွေကိုဆက်ကြည့်လိုက်ပါ staff fiscal လို့ပြောတဲ့အတွက်သူဒီဘယ်လိုလေးပဲသွားမှလဲဒီမှာ negative ပုံစံလေးပဲသူသွားမှာပါရမယ်နော်တတ်မှတ်ထားတဲ့အတွင်းထဲမှာဆိုရင်သူဒီပုံသေးအဲ့ဒီတတ်မှတ် rate ထက် activity တွေထက်ကျော်သွားပြီဆိုရင်နောက်ထပ် cost တွေ additional fiscal တွေပါဖြစ်လာမှာလဲဒီမှာထပ်ပြီးတော့တိုးကုန်လာပါမယ်တဲ့ရမယ်နော်ကဲဒါဆိုရင်မတို့ဒီ staff fiscal အထိနားလဲလားပြောပြပါဦး cost ကို behavior အရခွဲလိုက်တဲ့၄မျိုးနားလဲလားရမယ်နော်ဒါဆိုရင်